အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြီးတော့ပြန်လဲကြိုဆိုပါရီကျမတို့ရဲ့ channel ကနေပြီးတော့ဒီနေ့မှာတော့ဆီယမခင်ဆွေကြီးသားထားရီဒုတိုင်းဌာနီဆိုရဲ့စာအုပ်ထဲကနေအခန်း7ကိုတင်ဆက်ပေးသွားတော့မှာဖြစ်ပါရှင်မိုးကတပွဲဝဲရာတော့နေပါတယ်မိုးပွင့်နေမှာချစ်စွဲတောက်ပွားနေပါတယ်တချို့ကတော့မိုးကိုပလဲမိုးဥလို့တင်စားကပြောလို့ရှိပါတယ်တချို့ကတော့စိမ်ပွင့်ပမာတင်စားကြပါတယ်မိရဲ့စိတ်ထဲမှာတော့မိုးပွင့်ကိုစိမ်ပွင့်နဲ့ပို့ပြီးတော့နှိုင်းချင်ချင်ပါလေပလဲမှာလာပြီမဲ့လေအယောင်နောက်ပြီးတော့စိမ်ရောင်မှာတော့ပြိုးပြောင်ကကြေလင်တောက်ပါနေဒါကြောင့်မလို့မိုးပွင့်ကိုစိမ်ပွင့်ပမာတင်စားချင်ပါလေ1944ခုနှစ်ဇူလိုင်လဝါဆိုဥတုရောက်ပြန်လေပြီပွင့်ရွှေဝါနဲ့ညာညာစိမ်နဲ့ဝါဆိုပန်းလေးတွေဟာတော်ရန်တလျှောက်မှာပွင့်ဖူးနေပါလေမိနဲ့ထွေးတို့အိမ်တောင်စုကပုဂံကိုပြောင်းရွှေ့လာခဲ့သည်မှာတလားခန့်ရှိပါပြီ1944ခုနှစ်ဦးမှာပဲခူးမှာမော်တယ်ဘက်တလီယန်စံပြတက်ဖွင့်ရာကြောင့်ကိုသူရန်ကစံပြစက်တက်ကိုပြောင်းရွှေ့ရပါတယ်ပဲခူးမှာကိုသူရန်ကအိမ်နဲ့အခြေတကြဖြစ်ပြီးရောသူ့အိမ်တော်စုကိုစာရေးကလှန့်ခေါ်ပါတယ်မိတို့နေရဲ့အိမ်မှာနှစ်ထပ်ပြင်တောင်းရင်ဖြစ်တယ်ချက်နောက်ဘက်မှာတရက်မယန်းပိန်းနဲ့စတဲ့တစ်ပင်ကြီးဝေးအုပ်အုပ်ဆိုင်ဆိုင်ရှိပါတယ်ခြံပက်လေမှာညံ့ညံ့စိမ့်ပြီးတော့ရင်းနှွေးလျက်ရှိရဲ့ဝေယုံပင်ပြိုတွေပေါက်ရောက်နေပါ၏ခြံရဲ့ရှေ့မျက်နှာစာမှာတော့မိနဲ့ထွေးတို့အကြိုင်စပယ်ယုံဆုံယုံနေရဲ့ပြင်ဇလက်စည်းစဝါးပင်တွေမှာအပွင့်နေဝေစာလျက်ရှိပါ၏မိရေဘကိုးမြို့ဟာတာရရဲနော်ဒီပဝင်းကျင်ကိုကြည့်ရင်စစ်ဖြစ်တယ်ဆိုတော့မယုံစရာပဲထွေးရဲ့မိပြည့်ဒီရောက်မှတိတ်ပြော်တာပဲမိယာမှတ်တင်ုံရှိမှထိုင်ကခေါင်းဖိနေပါရီသူရရှိလျားနတ်မောင်နဲ့စံကေတာတွေမှာစီမွေးတို့ကြောင့်တောက်ပနေပါရီထွေးမှာကတင်းပေါ်မှာလဲလျောင်းကမိအားလှမ်းကြည့်နေပါရီစချောင်းနဲ့ထဲကိုရောက်ပြီးဖြတ်တာကြောင့်မိရဲ့ကိုမဖွင့်ဖြိုးလာပါရီအရက်ငါးပေနှစ်လက်မခန့်ရှိပြီးတော့ဖွင့်ဖြိုးတဲ့ရင်တင်းနေတဲ့အခါကားရဲ့တန်တို့နဲ့လုံးကျစ်တဲ့အခန်းနာကူရှိပါရီနှစ်ဖူးပြပြနေရွက်ကကလုံးသေးပြီးတော့ကျောင်းနဲ့နာတယ်သူတဲ့ကွေးဝိုက်တဲ့မြခုံဝိုင်းဆက်ကြည်လင်းတဲ့မျက်လုံးနဲ့ပါလွာပြီးရတဲ့နှုတ်ခမ်းတွေနဲ့ခြုံပြီးတော့ကြိတ်မယ်ဆိုရင်မိမမေးမလားလေးဖြစ်ပါလေမနေ့ပြန်ဝါဆိုလာပြင်းနေနော်မိဟုတ်ပါရဲ့အခုမှသတိရတယ်ဆက်ကြီးတက်ကစွန်ကျွေးဖိတ်ထားတယ်ဟုတ်လားထွေထွေရလဲလျောင်းရကနေချပြီးတော့ဟုတ်တယ်မမေနဲ့ဖေဖေကတော့မသွားတော့ဘူးတဲ့ထွေနဲ့မိကိုတော်လေးခင်တို့နဲ့အတူလိုက်သွားတဲ့ပြောလိုက်ပြီးတော့မိနောက်မှသွားရပါတယ်မိရထွေးရဲ့အရေးကိုမှန်တရားနေပြီးတော့အလန့်ကြည့်ရင်ထွေးကကြီးလာလေးလေးကိုသူရကိုရန်အောင်နဲ့မတူလေးလေးဖြစ်ပါတယ်ထွေးမှာပူပူဝိုင်းဝိုင်းလေးဖြစ်တယ်အသားလက်လက်နဲ့အရက်ကတော့ငါးပေမပြည့်တတ်သေးပါဘူးဒါပေမဲ့ကိုလုံးပြည့်ဖြူတာကြောင့်ကြိတ်ကောင်းပါတယ်နှစ်ဖူးမကျင်းမကျင်းညနာဝိုင်းဝိုင်းညလုံးဖြူဖြူနားရဲအလုံးကြီးပြီးတော့ပေါ့ပေါ့မထူမပါနှုတ်ခမ်းတွေနဲ့လှသည်ဆိုအောင်မှထက်ချစ်စရာကောင်းတယ်လို့ဆိုရင်ပို့ပြီးတော့တည်ကြပါရီရေလိုက်ရင်လေထွေးရဲ့ပါဖောင်ဖောင်လေးတွေမှာခြိုက်ပြီးတော့ဝင်သွားတတ်ပါရီဖေဖေတော့မပါတာကောင်းတယ်ဒါမှအပြန်ပန်းတွေခွေရအောင်နော်ထွေးရဆက်ရထက်တန်စွာနဲ့ပြောလိုက်ပါရီကိုကြီးသူရောမလိုက်ဘူးလားမိကကိုသူရကိုပွဲလန်းတပင်းတို့ဝက်ကောင်းဆလာနဲ့တကားမှမသွားဘူးတာကိုမတွေ့ဘူးတာကြောင့်သူတို့နဲ့အတူသွားစီချင်နေပါရဲ့လိုက်မယ်မထင်ပါဘူးမိရဲ့အကိုကြီးကဘယ်တော့မှဒီလိုပွဲလန်းတပင်မျိုးကိုသွားဖို့လို့လေသူ့အတွက်ဂုံပြူတဲ့ထမင်းပွဲဥတောင်မှမလုပ်ရအောင်အစီအစဉ်ဖြတ်ခိုင်းသေးတာဟိုနေ့ကလည်းအငြင်းကြည့်မယ်ထင်တာမကြည့်ဘူးညာဘက်စာအုပ်ပြီးဟိုမှွေဖက်အိမ်နဲ့ကြံ့ရင်ခဲ့တာပဲမဟုတ်လားအကိုကြီးကလူတစ်မျိုးပဲနော်မိရမှန်တီကောင်ကနေထကပြတင်းပေါက်စီယုံလျှောက်သွားပါရဲ့မိုးဖွယ်လေးတွေကပြတင်းတကားကိုပတ်ပြန်းနေတာကြောင့်ရင်းနေကြီးတောက်ထားတဲ့တကားတွေမှာပူပြီးတော့မင်းနဲ့နေပါရီမိုးရစဲတွဲလွဲခုနေရကြောင့်ဝါရွက်တွေမှာရှုံးစုံတပ်ပနေပါရီမိဟာတကားပေါ်မှာမိုးဆက်သီးလေးတွေကိုလက်ညှိုးနဲ့တက်ကကိုကြီးကတီလုံးနေလီးနဲ့လွန်အာကြီးလုံးနေအပျော်ပါတွေကိုတကယ်ပဲမကြိုက်တာလားကြိုက်ရတာနဲ့တမင်စိတ်ကိုထိမ့်ပြီးတော့လူတွေနဲ့ကင်းကင်းနေတာလားမိတိကျန်လိုက်တာငယ်စင်ကလက်ပြန်လေးအဖြစ်နဲ့ကိုသူရရင်တဲကိုဝေးကြည့်ကြတဲ့စိတ်ကလေးအားဆိုရင်
ြန်လဲကွန်မြူးလာပါတယ်။ထွေးကမိထံကိုလာကမိရဲ့ခါကိုဖတ်လိုက်တယ်။မိပြောမှသတိရတယ်မိရဲ့အကူကြီးဘဝအနိခက်တဲ့ဘဝကြီးကိုလေးနောင်နဲ့လည်းမတူကိုလေးကစစ်တိုက်လိုက်တဲ့အခါတိုက်လိုက်နားတဲ့အခါလဲလူတကားလိုပျော်လိုက်နဲ့သူ့ကြည့်ရတာစိတ်သက်သာတည်ရဲ့အကူကြီးကဂျပန်ပြည်ကပြန်လာမှပို့ပြီးတော့တင်းမာလာတယ်။နေပုံထိုင်ပုံကလည်းတင်းကျက်ကျက်ကြီးဆက်ရုပ်လိုပဲဟုတ်တယ်ထွေးရေကိုကြီးမှခံစားမှုမရှိဘူးထင်တယ်။တခြင်းလဲတကားမှစူတန်မကြားရဘူးလေရီပါရီလဲချုံမှုဆိုတာဝေးရောမိတို့တချင်းတိလဲနားထောင်ရခေါင်းမှန်မသိဘူးခုခေတ်စကားနဲ့ပြောရရင်တော့ကိုကြီးကတမလီစိတ်တက်ရှိသူပေါ့လို့ထွေရမိရဲ့စကားကိုလိုက်ကမှတ်ချက်ချပါတယ်မိတို့ကိုကြီးအဲ့လိုနေရာထိုင်တာကိုတိုက်ပြီးတော့သဘောကျတာပဲလူတယောက်ကကိုကြီးလိုထိန်ထိန်တိန်တိန်နေဖို့ဟာမလွယ်ဘူးလေချိုးချန်နေဆိုတာလက်တွေစမ်းကြည့်ရင်တိုက်ခတ်တာပဲမိကလေးလေးနက်နက်စဉ်းစားကစကားကိုဖြည်းဖြည်းနဲ့ပြောလိုက်ပါတယ်။ထွေးရတော့ဘောတော်ပဲ။ဘာမှချိုးချန်လို့မရဘူး။ထမင်းလျှော့စားမယ်လို့တင်းထားရင်ပို့ပြီးတော့စားမိရင်မအေးပါဘူးလို့တင်းထားလို့လည်းမရဘူး။မနေ့6နာရီလောက်ထမယ်မှန်းရင်လေနေမြင့်မှနိုးတယ်။အကိုကြီးကတော့မနေ့4နာရီထတာအချိန်ကိုမှန်းလို့တဲ့။ထွေးတို့နိုးတော့အိမ်မှာမရှိတော့ဘူး။မိကထွေးရဲ့ကလေးဆန်တဲ့မျက်နှာလေးကိုကြည့်ရာတဒတ်လေးပေါ်အောင်ပြုံးမိပါတယ်။စွန်ကြီးပွဲမှာလူတော်တော်ဆွန်ဆွန်လင်းလင်းလာပါ၏။ဘုကတော်တွေကပြိုပြန့်တောက်ပါတဲ့အဝတ်စားတွေနဲ့ခန်းညာတင့်လွင်နေပါ၏။ရဲဘော်လေးတွေကလေးတချွန်ချွန်နဲ့အလုံးလုံးနေကြပါ၏။အဲ့ဒါတွေကတပ်ဖွဲ့ဖွဲ့ကြလာပါ၏။ဘုကတော်တင်တန်းဆင်ရကတော်တွေနဲ့မိမဝိုင်းတွေမှာပို့ပြီးတော့စီစီကားကားရှိပါ၏။ဝိုင်းမှာတတော်တော်ပွဲကြနေရဲ့ရီစားများတဲ့စစ်ဘိုလ်တယောက်မှမင်္ဂလာဆောင်တဲ့အခါမှာမိတ်ဆွေတွေကဝိုင်းပြီးတော့အတိတ်အမျိုးမျိုးနဲ့ထီရီလက်ဖွဲ့ပုံကိုဘုကတော်တယောက်ကဟန်နဲ့ဗန်နဲ့ပြောပြနေပါလေ။ရီစာများပြော့ကိုလက်ထဲမှာမဖောက်ပြားရင်တော်သေးတာပေါ့ရှင်။ပိပိပပနဲ့စစ်ဘိုလ်ကတော်ကပြောလိုက်ပါလေ။ဓာတ်ထက်ယောက်ျားတွေမငင်ရတဲ့အထက်အခုစစ်ဘိုလ်တယောက်မယားလေးရောက်ယူခွင့်ရှိရတဲ့မိန်ကယောက်ျားတွေကိုအားပေးအားမြောက်လုပ်နေပြန်ပြီ။ဒိုစင်ကစစ်ဘိုလ်တဦးကိုမယားလေးရောက်အထိယူခွင့်ပြုလိုက်ရာအိမ်မှာမယားနဲ့နောက်ဆက်ပါလာကုန်နဲ့မကြီးခမရီအလုံးဘေးတင့်ကုန်ကြပါ၏ရှင်တို့မကြဘူးလားအဲ့ဒီဘုရားသူခမကိုမြင်းလဲနဲ့တင်ခိုးပြေလို့တဲ့အိမ်မှာကြံခဲ့တဲ့မယားကငိုလို့ယိုလို့တယ်လေယောက်မအထေကြီးကဒါနဲ့အိမ်မော်တက်ရင်အသေးပဲလို့ကြိမ်တော့အဲ့ဒီဘုရားအိမ်မော်မတက်ရဲဘူးတဲ့ဩတိုက်ပွဲတွေဝင်နှွဲခဲ့တဲ့ဘုရားယောက်မတော့ကြောက်ရတာနော်ဖြူဖြူဝါဝဘုကတော်ပေါ့ဆာလေးကဝင်ထောက်လိုက်တာကြောင့်အလုံးပွဲကျသွားပါလေ။ဒါကဘာဟုတ်သေးတယ်ရှင်။အဲ့ဒီဘုရားမယားကြီးကိုပြက်ပြီးတော့အငိမ့်သမလေးကိုယူလာတာကိုအင်းတကောဘိုးထဲမှာစတဲ့ချကြရင်အငိမ့်သမလေးကိုယူလာကစားခန်းဝင်ပြစ်ဆွေးတွေဘာရီတောင်မှမဟေရသေးဘူး။မယားကြီးလိုက်လာတာဘာပြောကောင်းလဲ။လင်ရဲ့နာမည်ကိုငါတက်ခေါ်ပြီးတော့လေကုတ်ကိုတန်းလန်းတန်းလန်းနဲ့ဆွဲချပြီးရန်လဲတွေ့ဆဲလဲဆဲစုံနေရောပဲအငိမ့်သမလေးလဲအခန်းတခန်းမှာပြင်းဝင်ပုံနေရရှာတယ်လီထိုက်ပန်းရဘူးတွေဒီလိုဘယုတ်ဘရက်ဖြတ်တော့အဲ့လူတွေဘလို့ထိတ်မလဲရှင်တိုင်းပြည်အကြီးတွေကအေးသေးတာမဟုတ်ဘူးအလုံးစိတ်တက်ပြောင်းညံ့ကုန်မှာပေါ့စစ်ဘူကတော်တယောက်ကစင်စင်ဆာဆာဝင်ပြောလိုက်တယ်ဖြူဖြူတော်တော်တန်တန်းစင်ရကတော်တယောက်ကတော့စံပြတက်ကြောင်းအုပ်ရဲ့တီတီယိုသားပုံမိမခင်းရှင်းပုံကိုပြောဆိုချီးမွမ်းနေပါလေ။ဒိုစင်ကပကိုးဆန်ပြတက်ကြောင်းအုပ်မှာလူပြိုဖြတ်တယ်။တအူးကဆက်ပြီးတော့ဒီဒီရိုးသားတဲ့ဘုံမှုသူရာအကြောင်းကိုပြောပြနေပါလေ။မိမပိုင်းကတော့အသက်24နှစ်သားရှိသေးပြီးတော့လူပြိုဖြတ်တဲ့ဘုံမှုသူရာကိုစိတ်ဝင်စားနေကြပါလေ။ဟေးကြော်ရင်ဆိုရင်ဟိုမှာလာနေရဘုံမှုသူရာရဲ့နှမလေးတွေပေါ့ချစ်စရာလေးတွေ။ဟိုဘက်ကမျက်နှာဝိုင်းဝိုင်းလေးနဲ့ကနှမရင်းနဲ့ဘဲဘက်ကလာနေရကဝမ်ခွဲဆိုအဲ့ဒီဝမ်ခွဲနှမလေးကပူချောတယ်ဟိုမိမကဖိုမူသူရရဲ့အတော်ဆိုတာထင်တယ်အလုံးကထွေတို့မိတို့ဘက်ကိုလှဲ့ကြည့်နေကြပါ၏အဲ့တရီထဲမှာအသားညူညူဝဝတုတ်တုတ်ဘုဘသင်ရနေပြီးတော့ထွေတို့ကိုထပြီးတော့ကျူးဆိုတယ်ဘုဘသင်ကတော်နေတို့နဲ့စကိုင်းတည့်ရတဲ့သားဖြစ်တဲ့
အသက်35နှစ်ရှိပြီဖြစ်ပါရဲ့။လာလာမမခင်တို့မမနင်းတို့နဲ့နောင်ကြီးတို့မပါဘဲကိုအေးကွယ်သူတို့အိမ်ဆောင်နေကြရဲ့။ဒီကမာရီကြီးစံထွာလာလိုက်တာ။မိနဲ့ထွေတို့ကကြည်ပြာရောင်ပိုးတွန့်လုံကြီးပန်းရောင်ဖြော့မန္တလေးပိုးအင်းကြီးတွေစင်တူနဲ့တားနာစွာဝတ်ထားကြပါရဲ့။ဘူပါတင်းကသူတို့ကိုဘူကတော်များရှိရာဘက်ကိုခေါ်ဆောင်သွားကဒါဗမှုတူရာရဲ့အတော်တော်အေးခင်သူကနှမထွေထွေသူကမိမိတယောက်စီမိတ်ဆက်ပေးပါတယ်လာလာအမကြီးတို့ခုပဲဗမှုတူရာရဲ့အကြောင်းကြီးပြောနေကြသေးရဲ့မိဟာစွန့်ကျွင်းရာတန်ကုန်းကမူလေးမှာအကူစီးပြီးတော့မြင်နေရတဲ့လေခွင်းတွေကိုရေးကြည့်နေပါတယ်ထွေကမိရဲ့နားမှာထိုင်ကဘူကတော်များအားကလင်းငယ်ပမာတယောက်စီစိတ်စိတ်ဆက်ဆက်ငေးဆိုင်ကြည့်နေရဲ့ဘူပါတင်ကထွေတို့အနီးမှာဝင်ထိုင်ကဘုံမှုကတော့ရှားပါရဲ့ဆိုရင်အထဲကပဲဓာတ်ထက်မေးရအောင်မေဘုဘတင်အခုသူ့နှမတွေရောက်လာတော့သူ့ခြံထဲမှာမိမမဝင်ရဆိုတဲ့ဆိုင်းပုတ်ဖြုတ်လိုက်ပြီပေါ့ဘုကတော်တယောက်ကကြားဖြတ်ပြီးတော့ဝင်းမေးလိုက်ပါရဲ့ဆိုင်းပုတ်မဖြုတ်တော့သူ့နှမတွေနဲ့ကတ်လိုက်ရင်အိမ်ထဲဝင်ရမှာပေါ့နော်ဒါဖြင့်ကိုတော့ထွေတို့နဲ့ကတ်ဝင်ရမှာပဲအသက်30ခန်းရှိရဲ့အပြိုကြီးကဝင်ပြောတာကြောင့်အားလုံးရင်မောကြပါရဲ့ဘုံမှုနိုင်နာဟောရီဘိုးဘတင်မယ်ရှင့်အမည်ဘုံမှုရှောင်းနေရဆိုဘိုးဘတင်ကတဟဲနဲ့ရင်မောကကျွန်တော်ကတနေ့ရောဘုံမှုနဲ့ဝကက်ပဲချားထားတဲ့အခန်းကိုရောက်တော့ကျွန်တော်ဒီဘက်ကဒါရိုက်ဆိုတာပဲရဲဘော်တွေကိုမင်းတို့ဘုံမှုကလူမဆန်ပါကွာလို့စကားဆတာပဲအဲ့ဒီတော့ကျွန်တော်ကခတ်ထွေတွေပြရဲဘော်တွေကပြူတူပြဲတဲ့နဲ့ကြောက်ရှာလုံးလို့ကျွန်တော်အမြဲရိပ်ပြကြရဲကျွန်တော်ကတော့စွတ်တင်တာပဲဘာနဲ့တူတလဲဆိုတော့ဟေးယထာခေါင်းတွဲကြီးဟာရှေ့ကတကြုံကြုံပြေးတော့နောက်တွဲတွေဟာခေါင်းတွဲပြေးတလို့မိအောင်မလိုက်နိုင်ဘူးနောက်ကပြုတ်ကျန်ရခဲ့တာပေါ့အေးငါတို့ကမင်းတို့ဘုံမှုရှေ့ရဥဆောင်လောက်တလို့မလောက်နိုင်ဘူးကွာငါတို့ကလူကွာလူစက်ရောက်မဟုတ်ဘူးလို့ပြောလိုက်တယ်။ဒါနဲ့ဘုံမှုလဲအသာထပြန်သွားရောကျွန်တော်ကလဲစောင်းပါရေးချေမဟုတ်ဘူးတက်တဲ့ကိုစော်တာပဲ။မိဟာကိုသူရကိုဘိုးပါသိန်းပြောဖို့စုပ်ဖို့ကိုမကြိုက်ပါဘူး။ကိုသူရဘက်ကနားပါရီ။ဒါပေမဲ့ကိုသူရကဘိုးပါသိန်းကိုအတော်အလိုလိုက်ပုံရပါရီ။စံပြတက်တဲ့ကိုအချုပ်စိုးတိတ်သောဘုံများရောက်လာတတ်ပါရီ။စိုးတိတ်ပေမဲ့လဲဘသူ့မှာဒုက္ခအကြီးကျယ်ပေးရမဟုတ်ပါဘူး။မူးရင်တခါတလေပြော့ပါတက်ကအမိန့်နဲ့ဖိလာတဲ့အမှုကလေးမျိုးတွေကိုပြုတ်လုတက်ကြတယ်။အရာဆရာကတော့ဘိုးပါတင်းနဲ့ဘုံမှုအကြောင်းကိုပြောပြရဲ့ရှင်။ဘုံမှုကဆရာကိုပြောတဲ့။စကိုင်းသားတွေတဲစကားတက်တယ်ရှင်။တနန်းဆရာကတော့ကဝင်ပြီးတော့ထောက်လိုက်ပါရီ။စကားတက်ရုံပဲလား။စိုးရဲရမ်းနေလို့ရောမပြောဘူးလားဗျ။ကျွန်တော်ကလည်းမူးရင်လွတ်တယ်ဗျ။ तू ကကျွန်တော်တို့တက်မှာရဲဘော်တွေကိုအချစ်တို့အလွမ်းတို့ကစိတ်သက်ပြောင်းညံ့စေရဲ့ဆိုပြီးတော့အချစ်သချင်းမဆိုးရဘူးလို့တက်မိတ်ထုတ်ထားတယ်။ရဲဘော်လေးတွေကတော့သူ့ကိုဖះလောက်ထင်တာလားတက်ဖင့်ကိုဘသူချိုးဖောက်ရင်မလဲ။ကျွန်တော်ကညာဘက်မူးလာပြီဆိုရင်ပစိုးကိုခွင်းတိုင်းပြီးတော့သူ့အိမ်ရှိကိုရောက်အောင်သွားပြီးတော့ဥပညုံရဲ့ချစ်တို့ကသချင်းကြည်လာဖေရဲ့ကုန်းရီမတူတော့ပါတော့ညတိုင်းတန်ကုန်သွားဟစ်တော့တာပဲကျွန်တော်ကတော့ဘေးမဲ့ပေးထားတာပဲအဖိုးကြီးမူလာပြီထင်တယ်လို့သူ့ရဲ့ရဲဘော်လေးတွေကိုပြောတဲ့မိနဲ့ထွေတို့ကဟောက်ဖွာဟောက်ဖွာနဲ့ပြောနေတဲ့ဘိုးပါတင်းကိုငေးမောကြည့်ကသဘောကျစွာရဲမောနေပါ ರೀ သူတို့အကိုအကြောင်းကိုပြောလို့သဘောကျတယ်ဟိဘုကရောတယောက်ကထွေတို့ကိုကြည့်ကပြောလိုက်တာကြောင့်ထွေနဲ့မိတို့မှရှာစနုံးနဲ့ဗဇန်းစိတ်ကအရင်ရင်လိုက်ပါရဲ့ကိုရောင်မလေးတွေကတကယ်ချောရဲ့ရှင့်အပြိုကြီးကမင်းနဲ့ထွေးကိုဖက်ကပြောင်ချောချောမျက်နှာနဲ့ဆူလိုက်ပါရဲ့ခမရဘန်တပါဆုံးမြင်လိုက်တာနဲ့ဘုံမူကမိမတွေကိုကြောက်သွားတဲ့နဲ့တူရဲ့အပြိုကြီးကဘူပါအတင်းကိုလှမ်းပြီးတော့မျက်စောင်းထိုးလိုက်ပါရဲ့ဘုံမူတို့ကမပြောနဲ့ကျွန်တော်တော်မှခမရကိုကြောက်တယ်ဘူပါအတင်းရဲ့စကားကြောင့်အပြိုကြီးကမခံမရနိုင်ဖြစ်ကဘိုးဘာတင်းရဲ့ကြောပြင်ကိုတောက်အောင်အောင်နဲ့ပြောတင်ထူလိုက်ပါရီအားလုံးတတော်တော်နဲ့ရင်မောနေကြပါတော့ရီဟုတ်ကဲ့ပါရှင်ဒီနေ့မှတင်ဆက်ပေးခဲ့တာကတော့
ဆရာမခင်ဆွေဦးရေးသားထားတဲ့ဒေါ်တိုင်းဌာနေဆိုတဲ့စာအုပ်ထဲကနေတင်ဆက်ပေးခဲ့တာဖြစ်ပါတယ်။နားဆင်ကြကြတဲ့ချားရဲ့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးများတင်ပါတယ်ရှင်။နောက်နေ့မှလည်းဒီစာအုပ်ထဲကနေပြီးတော့အခန်းစနစ်ကိုတင်ဆက်ပေးတော့မှာမို့စောင့်မျှော်ပြီးတော့အားပေးနားဆင်ပါအောင်ရှင်။